โอเคကျွန်တော်ဒီဗီဒီယိုမှာ intervalian routing ဆိုတဲ့ concept ကိုကျွန်တော်လေ့လာကြည့်အောင်โอเคအဲ့တော့ intervalian routing ဆိုတာဘာလဲအဲ့တော့ကျွန်တော်ဒီမှာကြည့်အောင်အဲ့တော့ဒီမှာက villain 10 villain 20 and villain 10ဒီကောင်မှာ villain 20 and villain 101ပေါ့โอเคအဲ့တော့ဒါကကျွန်တော်တို့ကโอเคကျွန်တော်တို့က villain တွေခွဲထားတယ်အတိအကျအဲ့တော့ villain တွေကမဗီလန်နေမတူတဲ့ကြောင့်မလို့ဖီလန်မတူတဲ့ဖီလန်တွေကဒီ different ဖီလန်တွေအချင်းချင်းတော့ communicate လုပ်လို့မရအောင်ဟုတ်ကဲ့နော်အဲ့တော့ဖီလန်10ဒီဖီလန်10နဲ့ communicate လုပ်လို့ရမယ်ဒါပေမဲ့ဒီဖီလန်101နဲ့ဒီ communicate လုပ်လို့မရအောင်ဒါပေမဲ့ဒီဖီလန်101ကကျွန်တော်တို့က file server ကြီးထားထားရဲဆိုပါစို့โอเคအဲ့တော့ဒီဖီလန်10က service တွေကဒီမှာရှိတဲ့ဒီ file server တွေကိုကျွန်တော်တို့အမြဲတမ်းယူပြီးသုံးဖို့လိုတယ်โอเคเนาะအဲ့ဒါဆိုလို့ရှိရင်ကျွန်တော်ကဘာဖြစ်လဲဆိုတော့ DV LAN 10နဲ့ DV LAN 101 ကို communicate လုပ်ဖို့လုပ်တယ်ဟဲ့အဲ့တော့မတူတဲ့ VLAN တွေကိုကျွန်တော်တို့က communicate လုပ်ရှင်တယ်ဆိုလို့ရှိရင် inter VLAN routing ဆိုတော့ inter VLAN routing ကိုကျွန်တော်ကသုံးလို့ရတယ်โอเคအဲ့တော့ VLAN တွေကိုမတူညီတဲ့ VLAN တွေကိုကျွန်တော်က routing ပုံစံမျိုးပေါ့โอเค routing လုပ်မယ်โอเคအဲ့တော့ intervalian routing လို့ခေါ်တယ်အဲ့တော့ပုံမှန်ပြဆိုလို့ရှိရင်ကျွန်တော်တို့ intervalian routing ဒီနည်းလမ်း၃မျိုးရှိတယ်ဟဲ့ဒီလိုပုံစံမျိုးသွားတာရှိတယ်ဒီလိုမျိုးဒါဆို router ကိုချိုးနဲ့သွားတာရှိတယ်နောက်တစ်ခုက router ကိုချိုးနဲ့သွားတယ်ပြီးတော့ဒီမှာ sub interface ခွဲပြီးသွားတာရှိတယ်နောက်ဆုံးတစ်ခုကတော့ layer 3 switch နေနဲ့သွားတာရှိတယ်ဒီလိုပုံစံမျိုးအဲ့တော့ဒီမှာရှိတဲ့ဒီပုံစံကျွန်တော်မရှင်းပြတော့ဘူးဟဲ့အဲ့တော့ဘာကြောင့်လဲဆိုတော့ဒီပုံစံကိုဘယ်သူမှမသုံးအပြစ်မှာဟဲ့အဲ့တော့နောက်ပြလို့လဲဆိုတော့မှာကျိုးနှချိုးရှိတယ်အဲ့တော့ကျိုးနှချိုးသုံးရမယ့်အစားကိုဒီပုံစံပေါ်လာတယ်အဲ့တော့တကယ်သုံးရင်သုံးလို့ရှိရင်ဒီမှာကျိုးတစ်ချောင်းနဲ့လည်းပဲ sub interface ခွဲပြီးသုံးတယ်ဒါကို router on the stick လို့ခေါ်တယ်โอเคနော် router တစ်ခုထဲမှာပဲ sub interface ခွဲပြီးသုံးတာနောက်တစ်ခုကကျတော့ layer 3 switch ကိုသုံးပြီးတော့ intervalian routing လုပ်တာအဲ့တော့ဒီပုံစံကတော့အသုံးမရသုံးမယ်အဲ့တော့ကျွန်တော်ဒီပုံစံကိုကျွန်တော်မပြောပြတော့ဘူးဟင်အဲ့တော့ router on the stick ကနေစပြီးတော့ကျွန်တော်ဒီနှစ်ခုကိုကျွန်တော်တိကျလေးကျွန်တော်ရှင်းပြပေးမယ်ဒီပုံစံမပြောတော့ဘူးဆိုတော့ဘာလို့လဲဆိုတော့ဘယ်သူမှလည်းဒီပုံစံမသုံးဘူးဟင်အဲ့တော့တိတ်ပြီးတော့ဟိုအရေးမကြီးဘူးဆိုတဲ့အရာတွေကိုကျွန်တော်တိတ်ပြီးတော့ကျွန်တော်ခင်ဗျားတို့ကောင်းတော့ကျွန်တော်တိတ်ပြီးမထည့်ပေးကြအောင်โอเคအဲ့တော့ဘာဖြစ်တကယ်လို့ဒါကိုသိကျင်နေဆိုလို့ရှိရင်တော့ကျွန်တော်လာပြီး request လုပ်လိုက်အဲ့ကျွန်တော်လုပ်ပေးမယ်ဟင်အခုတော့ကျွန်တော်မပြောပြတော့ဘူးโอเคအဲ့တော့ကျွန်တော် short to the point သွားကြတာအဲ့တော့အခုကျွန်တော်ဒီပုံစံကိုကျွန်တော်တို့ဒီပုံစံနဲ့ router on the stick လောက်အောင်အဲ့တော့ TV line တိုင်းတော့မဟုတ်ဘူးကျွန်တော် okay ဒီမှာဒါဆိုလို့ရှိရင်ဒီဘက်ဒီမှာ VLAN 10ဒါ VLAN 20အဲ့တော့ different VLAN ဖြစ်တဲ့ကြောင့်မလို့အချင်းချင်း communicate လုပ်လို့မရဘူးအဲ့ဒါကိုကျွန်တော်တို့ကအချင်းချင်း communicate လုပ်လို့ရအောင်လို့ကျွန်တော်တို့ inner VLAN routing ကို router 1ကနေမှလုပ်မယ်သုံးမဲ့မသက်ဒီသုံးမဲ့ခေါင်းကဒီမှာ share router on the stick ဆိုတဲ့ပုံစံနဲ့သုံးမယ်အဲ့တော့ router sorry router တော့မဟုတ်ကျွန်တော် switch ထဲရင်ဝင်ပြီး VLAN ခွဲလိုက်အောင်မယ် okay ရပြီ switch the switch port 1 switch 1အဲ့တော့ VLAN 10VLAN 10 and VLAN 20 VLAN 20 ကိုကျွန်တော် save လို့ဆိုပါတော့အဲ့တော့ easy to select one switch port mode access switch port access VLAN 10 and if easy to select two switch port mode access switch port access VLAN 20 show VLAN brief နဲ့ကြည့်ရင် okay အဲ့တော့ VLAN တွေဝင်သွားပြီ engineering and see okay ဒါကျွန်တော်ဘယ်တော့မှခွဲထားတဲ့ VLAN တွေလည်းမသိဘူး ပြလိုက် no VLAN ဆိုလည်းနိုင်တယ် okay ရပြီနော်အဲ့ဆိုရင် VLAN 10နဲ့ VLAN 20ဒီမှာရောက်သွားပြီခုနော VLAN တွေကျွန်တော်မှားပြီဟောဖြစ်မိတာမှားပြီးစောင့်မိတာ VLAN တွေထင်တယ်ရှင်းပါအဲ့တော့အခု E0 select 0နဲ့ဒီ E0 select 0ကိုကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော် trunk config ကလုပ်မယ် okayအဲ့တော့ router မှာချိန်ထားတယ် router နဲ့သွားပြီးချိန်ထားတဲ့ဒီ e0 select 0ကို trunk config ကလုပ်မယ် e0 select 0 switch port mode switch port trunk encapsulation
command ကြီး။အဲ့တော့ဒီ command မရဘူးဆိုလို့ရှိရင် switch for mode run ဒါတော့တမ်းပြီးရိုက်လို့ရတယ်။ Okay နော်။နော်။အဲ့တော့နောက်ပိုင်း Cisco packet tracer မှာကျတော့သူကဒီ encapsulation domain key ဆိုကျွန်တော် layer 2 switch တော်တော်များများအလုပ်မလုပ်ဘူး။ Okay အဲ့တော့ရတယ်ဒီ encapsulation ဘာကြောင့်လဲဆိုတော့ဒီ encapsulation ဒီ domain key ဒီသူ့ရဲ့ default အနေနဲ့ပါတယ်။အဲ့တော့ domain key မရရဲ့သူက switch mode trunk လို့လည်းရလိုက်။ Okay ဒါကျွန်တော်ပြောပြပေးတာ။ main နေမှာသူပြန်ပြောပြတာ။ Okay အဲ့တော့ switch ရဲ့လိုရမယ့်အလုပ်ကပြီးသွားပြီဒါပဲ။အဲ့တော့ router ကိုစပြီးတော့ကျွန်တော် config ကလုပ်မယ်။ Okay အဲ့တော့ router 1ဆိုပါတော့ host r1 အဲ့တော့ router 1က e0 select 0 okay အဲ့တော့ဒီ e0 select 0ကိုပဲသုံးပြီးတော့ကျွန်တော် sub interface ခွဲရအောင် sub interface ဆိုတော့ sub interface ဆိုတော့sorry okay sub interface ခွဲမယ်အဲ့တော့ခွဲရမယ့်ပုံစံကဆိုတဲ့ဘောက sub interface ကဒီ main interface မဟုတ်ဘဲね main interface ဆိုတာမှဒီ interface အတုလေးလိုက်ပြီးတော့ဘေးကဟိုတက်တက်လေးလိုက်ပြီးခွဲလိုက်တဲ့ပုံစံမျိုး okay အဲ့တော့ဟုတ်ပါတော့ interface e0 select 0 okay ဒီ interface ကကျွန်တော်ဝင်လိုက်မယ်ဝင်ပြီးတော့ interface ကိုကျွန်တော်ဘာလုပ်ပေးရမလဲဆိုတော့ no shutdown no shutdown ကို command ရိုက်ပြီးပြီးရင် no ip address ဒီ interface ကိုကျွန်တော် ip မပေးဘူးဘာလို့မပေးရလဲဆိုတော့ကျွန်တော် sub interface မှာသွားပြီး ip ပေးမယ် okay နော်အဲ့တော့ vlan တန်းအတွက်ကိုကျွန်တော်က interface ဟို e0 select 0 e0 select 0ပြီးရင်နောက်က dot ဆိုပြီးတော့ထားပါတော့ interface vlan တန်းအတွက်ကို dot တန်းဆိုပြီးကျွန်တော်ပေးလိုက်အဲ့တော့ဘယ်လောက်ထိပေးလို့ရလဲလို့ကျွန်တော်တို့သိရင်0.0 okay ထားပါတော့အဲ့တော့အများကြီးပြေးလို့ရတယ်နော် interface e0 select 0.10ပြေးလိုက်မယ်ပြီးသွားလို့ရှိရင်သူ့ IP ပေးမယ် IP က 192.168.1.254 ကျွန်တော်ဒီမှာရေးပေးရတယ် 0 okay ဒီ error တက်တယ်အဲ့ဘာလဲဆိုတော့ဒီကောင်ကသူက domain to standard ကျွန်တော်ပြောင်းပေးရမယ် okay အဲ့တော့encapsulation domain queue ပြီးတော့ encapsulation domain queue ပြီးတော့ vlan id vlan id ဒီ vlan tag okay tag ဒါ tag တော့ဆိုလို့ရှိရင်ကျွန်တော် vlan id ကိုကျွန်တော် tag လို့ပေးလိုက်ဟုတ်ပြီနော်ပြီးရင် ip address 192.168.1.254 ဟုတ်ရှာမလို့ဟုတ်နော်ပြီးရင် interface အဲ့တော့ဒီ20အတွက်ကိုဒီ vlan 20အတွက်ကိုကျွန်တော် e0 select 0.20ဆိုပြီးပေးမယ်ဟို20ပြီးရင် encapsulation .1q vlan 10 20အတွက်ဆိုလို့ရှိရင် vlan ကိုကျွန်တော် 20 လို့ 20 လို့ပေးလိုက်မယ် okay ပြီးတော့ okay ပြီးရင် ip address ပေးမယ် 2.254အဲ့တော့ပြန်ကြည့်ရင် show ip interface brief လေးကြည့်လိုက်မယ်ဆိုလို့ရှင်အဲ e0 select 0.10နဲ့ e0 select 0.20ဆိုပြီးတော့ဒီ e0 select 0ရဲ့ set interface လေးနှစ်ခုကတော့ဝင်သွားပြီ okay အဲ့တော့ switch တွေကို sorry computer တွေကိုကျွန်တော် ip ပေးမယ်ဆိုလို့ရှင်ဒါက computer 1 show ip ကျွန်တော်ကြည့်လိုက်မယ်ဆိုရင် 192.168.1.1 တတူရဲ့ subnet mask gateway 192.168.1.254 ဆိုဒီ set interface ရဲ့ ip ကိုကျွန်တော် gateway အနေနဲ့ညွှန်ပေးရမယ် computer 2အနေနဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်ဒါ vpc dd vpc vlan 20ထဲမှာရှိတဲ့ကောင်အနေနဲ့ကြည့်လိုက်မယ်ဆိုရင်သူ့ရဲ့ ip သည် 2.1 သူညွှန်ထားတဲ့သူ့ရဲ့ gateway က 2.254 okay ဒီ254နဲ့ထွက်ရမယ်ဆိုပြီးတော့ညွှန်လာတယ်အဲ့တော့ကို gateway ကိုအရင်ပြင်ကြည့်လိုက်okay gateway ကိုကျွန်တော်ပင်းလို့ထွက်သွားအောင်အဲ့တော့ဒီ set interface ကိုပင်းလို့ထွက်သွားအောင်အဲ့ဒါဆိုလို့ရှိရင်မတူညီတဲ့ vlan နှစ်ခုလှမ်းပြီးပင်းကြည့်လိုက် okay အဲ့တော့ဒီမှာရှိရ192.168.1.1 နဲ့ 2.1 ကိုပင်းကြည့်လိုက် 2.1 okay ပင်းလို့ထွက်သွားပြီအဲ့တော့သိရင် okay ဒါသူသွားတဲ့လမ်းကြောင်းကိုကျွန်တော်ပြတာ192.168.1.254ဒီကိုထွက်သွားတယ်ဒီကိုရောက်ပါတယ်ပြီးသွားလို့ရှိရင် 2.1 တော့ဒီကိုရောက်တယ်โอเคအဲ့တော့ဒီ router နေမှာဒီလိုပတ်ပြီးထွက်သွားတာဒါ router on the stick လို့ခေါ်တယ်โอเคနော်နောက်တစ်ခုဖြစ်တဲ့ layer 3 switch ကိုသုံးပြီးတော့ကျွန်တော်တို့ interview line routing လုပ်တဲ့အပိုင်းကိုကျွန်တော်နောက် video ကြာကျွန်တော်ပြောပြမယ်အဲ့ဒီဟာအဲ့ဒီ layer 3 switch ကိုသုံးတာပဲကျွန်တော် video နှစ်ခုလုပ်ပေးမယ်ဘာကြောင့်လဲဆိုတော့ layer 3 switch ဒီသုံးတာကအပြင်မှာ network တိုင်းလို့လို့မှာ layer 3 switch ကိုခံပြီးသုံးရတာများတယ်โอเคအဲ့တော့ဒီ router on the stick ထပ်ပို့ပြီးတော့လွယ်တယ်ပြီးတော့ပို့ပြီးတော့လည်းသုံးရတယ်အဲ့တော့အဲ့ဒီဟာကိုကျွန်တော်နှစ်ပိုင်းလုပ်ပေးမယ်တစ်ပိုင်းကစာအုပ်ထဲမှာ
sound di theory မှာပါတဲ့ပုံစံမျိုးနဲ့ switch တလုံးနဲ့လုပ်ပေးမယ်နောက်တစ်ခုကျွန်တော်enterprise network တွေမှာတကယ်အပြင် real network တွေမှာကျွန်တော်တို့သွားတဲ့ပုံစံမျိုးနဲ့ကျွန်တော် video ကိုနှစ်ခု create လုပ်ပေးမယ် okay so ဒီဟာကို lab တွေကိုလိုက်ပြီးစမ်းကြည့်ပါ okay ဘာလို့လဲဆိုတော့နောက်ကနေတဲ့ကျွန်တော်လိုက်ပြီးတော့သူများလောက်တော့လိုက်လေးလာလို့မဖြစ်ဘူးကိုယ်ကိုယ်တိုင် lab ဒီဇိုင်းကြီးမှာဖြစ်လိုက်မှာ okay and tv ray ဆိုလို့ရှိရင် easy ဖြစ်တယ်ဗျာကိုယ်ဘာသာကို packet tracer မှာကျွန်တော်စမ်းကြည့်လို့ရတယ် okay ဒါဆိုလို့ရှိရင် bye bye နောက်ထပ် video ကြမှာကျွန်တော်တွေ့မယ်